2559ခုခောဇာတက္ကရေ1389ခုရတုလာဇန်13ရက်ခရစ်တက္ကရေ22ရက်တလ2016နောက်ကြနေ့ညာချမ်းကာလရန်ကုန်တိုင်းဒေသကြီးလိုင်မြို့နယ်အမှတ်13/16ရက်ကွယ်ဘုကျင်းဘုရားယုံလံတလင်းနာဘသံဃာဒါနဆွမ်းလောင်သိမ့်ဤ33ကြီမြောက်ဆွမ်းအောင်ပွဲအထည်အမှတ်ဖြစ်တတ္တမကြီမြောက်ကျင်းပပြုလို့အပ်သည့်ဓမ္မပူဇာပွဲတပင်ဝယ်တရားချစ်ခင်သတော်စင်များဟောကြားပေးမယ့်တရားတော်ကအင်္ဂုတ္တပါဠိတော်တတ္တကနိဗ္ဗာန်မဟာဝဲ၌လာရှိသည့်အရကသုတ္တံကိုတန်စားစဉ်ကြိုယူပြု၍ဟောကြားအပ်သောမတွေးမိတာတွေးကြည့်ပါတရားတော်ဤတရားတော်ကိုမောကြားခင်မနာကြားခင်ရစင်မျက်နာမှာရှိကြတဲ့အနန္တစကြဝဠာအနန္တတတ္တဝါတွေကိုယ်စိတ်နှစ်ပါးကျမ်းမာချမ်းသာကြစေရန်မေတ္တာဓမ္မပို့လို့ကြရအောင်ဦးဇင်းတို့မေတ္တာဘုရားပိုက်တစ်ခေါက်ချပေးမယ်သူတော်ကောင်းများကနှစ်ခေါက်စီဆို၍မေတ္တာဝါကြရအောင်ကိုယ်စိတ်နှစ်ပါးဤယံကွာချမ်းသာကြပါစေမေတ္တာနှလုံးကိုစီသောရှင်မြုံးကြပါစေမေတ္တာနှလုံးကိုစီသောရှင်မြုံးကြပါစေမေတ္တာနှလုံးကိုစီသောရှင်မြုံးကြပါစေမေတ္တာရေခြင်းကိုစီဖြင့်ငြိမ်းချမ်းကြပါစေမေတ္တာယံသုသောတာမုအဘုကင်းပါစေမေတ္တာယံသုသောတာမုအဘုကင်းပါစေမေတ္တာယံသုသောတာမုအဘုကင်းပါစေဓမ္မေတ္တာစွာကပါလောငြိမ်းချမ်းကြပါစေသဗ္ဗိတယဝဝေဇံတောသောကောရောကောဝိနတတုမာတိဘောတောတရာယဒုက္ခိတိကယောကောဘဝသဗ္ဗိတယဝေဇံတောလုံးစုံသောဥပတောတို့ကင်းရှင်းကြပါစေကုန်တတိသောကောရောကောဝိနတတုစွရင်ချင်းနာယောဂပြည့်ချင်းတို့သည်လည်းပျောက်ပြည့်ကြပါစေကုန်တတိမာတိဘောတောတရာယသင်္တောကောင်တို့တည်းမှာဗန္တရတခုမှမဖြစ်ပါစေနဲ့ဒုက္ခိတိကာယုဂောဘဝကျဉ္ကျဉ္မာမချဉ္ကျဉ္ဟသာသာဖြင့်အတ္တရာကျော်ရှိကြပါစေကုန်တည်းအားလုံးဤကျဉ္ကျဉ္နှင့်တရားနာကြကြရအောင်မတွေးမိတာတွေးကြည့်ပါတရားတော်တရားနာမည်လေးပြောရအောင်မတွေးဘလို့နီးနဲ့တရားနာကြဘလို့နီးနဲ့တရားနာကြဘုရားတော်မြတ်ဗုဒ္ဓလက်ထက်ကဘုရားရှင်ကိုယ်တော်မြတ်တရားဟောတာနဲ့ပတ်သက်ပြီးတော့ဒိဋ္ဌိဆရာကြီးနဲ့ဒိဋ္ဌိဆရာကြီးရဲ့တပည့်တွေမြတ်ဗုဒ္ဓကိုစကားနဲ့ဝေဖန်ကြတယ်ဘလို့ဝေဖန်တော့ဆိုတော့ဂေါတမဘုရားဟာသူတပည့်အရိယာတဝကဒီကိုပဲဥစားပြီးတော့တရားဟောတယ်တဲ့သူတပည့်ကြတော့တရားဟောခဲ့တယ်ညနာလိုက်တယ်ဘုသူကဝေဖန်တာဘုသူကဝေဖန်ကြဒီတော့ဘုရားရှင်ကတော့မြတ်အဋ္ဌတင်းပြန်ကြားတယ်ကြားတော့မြတ်ဗုဒ္ဓကပြောတယ်လောကမှာဘုသူမျိုးရှိတယ်တဲ့ဘုဘယ်နှမျိုးလဲဘုတ္တမျိုးကအကောင်းပဂတိရှိတဲ့အိုးတဲ့ပဲ့တာလည်းမရှိဘူးရွဲ့တာလည်းမရှိဘူးပောက်တာလည်းမရှိ
တော့အဲ့ဒီအိုးကတမျိုးဒုတိယတဝူကြတော့အပေါ်ပိုင်းတချမ်းကပဲ့နေတယ်ဆိုတော့ဘယ်ချမ်းပဲကောင်းတယ်အောက်တချမ်းပဲကောင်းတယ်နော်ဟောတတိယအိုးတမျိုးကြတော့ပဲ့တော့မပဲ့ဘူးတဲ့ဒါပေမဲ့အိုးတစ်ခုလုံးမှာအဲ့ကွဲချောင်းနေတင်နေတယ်တချို့တချို့နေရာတွေအောက်ဖက်မှာအပေါက်တည်သွားတွေ့တယ်အဲ့တော့မိုးရွာလာပြီဆိုရင်အဲ့ဒီအိုးသုံးမျိုးရှိတဲ့အင်ရှင်မတယောက်ဟာဘယ်အိုးနဲ့ဦးစားပေးပြီးတော့ရေခံမတော့ဘူးကောင်းတဲ့အိုးနဲ့ပါဗျာ။ဘာကြောင့်ကောင်းတဲ့အိုးနဲ့ရေခံတာလဲ။ခံတဲ့ရွေးရေတို့ဒီအိုးထဲမှာအပြည့်အဝရရှိနိုင်လို့ပေါ့နော်။ကဲနောက်တစ်ခါဒုတိယတစ်ချိန်ရွေးမယ်ဆိုရင်ဘယ်အိုးနဲ့ရေခံ။တချမ်းပဲတဲ့အိုးနဲ့ရေခံမှာပေါ့ဟုတ်လား။ဘာကြောင့်လဲ။တဝဲရလေမနေဘူးပေါ့နော်တတိယမြောက်အိုးကတော့ရေခံဆိုရင်သာခန္ဓာခံလိုက်ရမယ်စိတ်ထဲတော့သိမပါဘူးဟုတ်တယ်မလားဘာကြောင့်လဲဆိုရေမှမတည်တာဘူးအဲ့လိုပဲတဲ့မြတ်စွာဘုရားကငါဘုရားရှင်ကိုယ်တော်မြတ်ရဲ့တပည့်အရိယသာဝကတွေဟာတရားဘလောက်ပဲဟောတဲ့ဤတရားတွေဟာသူတို့ရဲ့နှလုံးသားထဲမှာတည်တယ်တဲ့ပထမยีโอမျိုးပဲသဘောပေါက်လားဒါကြောင့်မလို့မြတ်ဗုဒ္ဓကငါတရားဟောရင်ငါတပည့်ဒီငါရဲ့အရိယာသာဝကတွေကိုဥစားပေးပြီးတော့တရားဟောတာဘောလေဒုတိယတစ်မျိုးကြတော့ငါဘုရားကိုယုံကြည်တဲ့ပုဂ္ဂိုလ်တွေပုထုဇဉ်လူပုဂ္ဂိုလ်တွေရှိတယ်ဗုဒ္ဓဘာသာဝင်တွေပေါ့နော်အဲ့ဒီပုဂ္ဂိုလ်တွေကြတော့တချင်းပဲ့တဲ့အိုးနဲ့တူတယ်သူတို့ကြတော့ဟောသည့်တရားအကုန်လုံးတော့မတည်ဘူးတဲ့ဒါပေမဲ့ဟောလိုက်ရင်တော့အနည်းဆုံးတစ်ဝက်လောက်တော့နှလုံးသားထဲတည်သွားတာပဲနော်။ဟောအဲ့ဒါကြတော့ဒုတိယဦးနဲ့တူတယ်ပေါ့။တတိယဦးနဲ့တူတယ်ကြတော့ဒိဋ္ဌိတည်းဘလောက်ပဲဟောဘလောက်ပဲပြောပြောသူတို့ဒီတရားကိုစိတ်ဝင်စားမှမဟုတ်ဘူးတဲ့။တချို့ပါရမီရှိလို့ကျုံးမဲ့လို့ပဲကြုံရင်တော့အနည်းချင်းလေးပါလေပြောပြီးဟောပြီးရတာပေါ့နော်။အဲ့တော့ဒိဋ္ဌိတွေရဲ့ဝေဘန်တဲ့သကလုံးကိုမြတ်စွာဘုရားကပါဏချီဖြစ်လိုက်တယ်။အိုးသုံးမျိုးဥပမာနဲ့ခြေပြတာနော်။အဲ့တော့ဦးဇင်းတို့အဲ့ဒီဟာလေးကိုလေ့လာကြည့်ရင်တရားနာပရိသတ်သုံးမျိုးထွက်မလာဘူးလား။မှန်ပါပါဘုရား။ဟောတဲ့ဤတရားနှလုံးသားထဲမှာတည်တဲ့ပုဂ္ဂိုလ်တစ်မျိုးရဲ့ဟောလိုက်တဲ့တရားတစ်ဝက်လောက်ပဲနှလုံးသားထဲတည်တဲ့ပုဂ္ဂိုလ်ရဲ့ဘလောက်ပဲဟောနားမဝင်တဲ့ပုဂ္ဂိုလ်ဒီဝနာကဝေဘနာကပြန်ထွက်တဲ့ပုဂ္ဂိုလ်ဟုတ်လားဘယ်နှမျိုးထွက်လားမျိုးပါဗျာကဲဘယ်ပုဂ္ဂိုလ်မျိုးနဲ့ဒီနေ့တရားနာကြဘယ်ပုဂ္ဂိုလ်မျိုးနဲ့တရားနာကြဒုတိယအိုးလောက်ဆိုရင်တော့တော်ပါပြီနော်တရားပွဲပြီးတော့တရားနာမလို့တော့မှတ်သွားမယ်မဟုတ်လားပါတယ်လေမတွေးမိတာတွေးကြည့်ပါတရားနာပရိသတ်မောင်တော်ကောင်းတို့မတွေးမိတဲ့အကြောင်းအရာလေးတခုရှိတယ်။ဤတိုင်းဤတိုင်းမတွေးမိတာနော်။တခါတလေတော့လေတွေးမိချင်းတွေးမိမှာပေါ့။ဘာလဲဆိုရင်သိဖို့အကြောင်းပါတယ်လေ။သိဖို့အကြောင်းပါဗျာ။ဟေးဒုက္ခပါပဲ။တရားဝဲစတဲ့နေ့သိတာနဲ့စတယ်နော်။မင်္ဂလာမရှိဘူးလား။ရှိပါပါ။သိဖို့အကြောင်းပြောတာမင်္ဂလာမရှိဘူးလား။ရှိပါပါဗျာ။အေးရှိတယ်ဆိုရင်တော်သေးတော့အဲ့တော့မတွေးမိတာတွေးကြည့်ပါဆိုတာပါလဲဆိုတော့သိဖို့အကြောင်းမတွေးမိသေးရင်တွေးကြည့်ဖို့တိုင်တွန်းတဲ့တရားဟုတ်ပြီလားဘာဟုတ်ကြောင်းဟောသုတ္တံအပြင်ပြောရင်ဦးဇင်းတို့အရကသုတ္တံတဲ့ဟောလွန်လေပြီးတော့အတိတ်ကာလတခုကမြတ်ဗုဒ္ဓရဲ့အလောင်းတော်ကြီးဟာပုံနှံဆရာကြီးတယောက်ဖြစ်ခဲ့ဘူးတည်းသူ့မှာတပည့်900ရှိတယ်။မြတ်ဗုဒ္ဓအလောင်းတော်ပုံနာဆရာကြီးရဲ့နာမည်ကအာရကပုံနာတဲ့ဘာပုံနာအာရကပုံနာပါဗျာ။အာရကောက်ရဲ့ကာကြီးရဲ့အာရကပုံနာမှတ်တာနော်။အဲ့တော့အာရကပုံနာကတပည့်တွေကိုပညာသင်ပေးရုံနဲ့မဟုတ်ဘူး။နေတဲ့နေတဲ့အဆုံးမဩဝါဒပေးတယ်။တနေ့တော့တန်ဝေကားနဲ့ဆက်ရှင်နဲ့အဆုံးမလေးတစ်ခုပေးလိုက်တယ်တဲ့။အဲ့ဒါကဘာလဲဆိုတော့မတွေးမိတာကိုတွေးကြည့်ဖို့အကြောင်းဘာကြောင့်လဲတွေးမိတာကိုတွေးကြည့်ဖို့အကြောင်းပါဗျာမြေမနာဟောပုံနာအပေါင်းတို့
Manodhanam ludoye sivitadati paritane balaje ee. Tavi dode ludiye adha neneliye ludiye adha badele. Aribonaji yore the government la. Ago dragano de bebe yawi. Conese, the way Luloga mother, Conese, Tini Bibi, no? Palautia Lido. Pama Majavola. Taja Mano dan and Ludo, yes, Zivida, Desi, Barita, Neba Laji. Abagan, Neba Laji, Barita, Do Down Laji, Luloga, Niada, the Halon, the Ama, Babi, Dede, Do Lade. Lahuka lini miyam yane pita pita libo ee. Luloga niyada tati doyo ni mabu takana lima ve pita biye. Ye biye noare padu biyo nira no. Siya jiye name padu de. Araga bauna ji biyo nira no. Luloga niyada bahu doka o siye di miyala ji ee. Bahu baya nam bimban jindi miya laji ii. Luloga niyada siyem bu miya re, bimban bu miya re. Eri saka longo lakha la. Techo techo bhogori shau de li. Shimaya luloga lutra puro sima kune ro. Pajam leso de bhiro du da. Ngenge yoye ga dige ji. Shimaya dolo bhoji we bhibo. Shimaya dolo dina shim we bhibo. Mabyo la. ปาบิโลเดชายาภวยะลวะกันยะดาดิเป็นมันลงอาจิโลลิโหล่ะดีกาจะรอบหุทุกข์สุดะสิ้นเยดิติญญาดาไปดิเออฉันนาเดปุคคุดิกะอริสกาโกเล่มะคันหลอกพูดเดเนฉันนาเดปุคคุดิฉันนาเดอะละยอกสีวาสยายะเดทุกข์ยะดาเดสีวาโกส่องช่องยะเดทุกข์ ສົ່ງສົ່ງແດຈາແດກະປິດສີຕ້ອງຍິປູມັນຍາແດດຸກຂະດີບໍ່ຈົ່ງຍາອູຫຼາດາເບິ່ງແມ່ນມິມິຊາແດຍານີດໍກູຍາແດຈັນຕາຫມູ່ເລກະພົ່ງດາດໍສົ່ງສົ່ງກະດຸກຂະດີມີດີຫຼາດາຈັ່ງບໍ່ລູຈັນຕາແດລູແລ້ວເລູລໍກະນີຍາດາບາປິດດາເລສິນຍେດາເບິ່ງບໍ່ບາຍາຕັນເປັນແມ່ນຈິນດີມຍາເລູລໍກະນີຍາດາບາດີມຍາເປັນບັ້ນບູດີມຍາເລບາດີມຍາເລ อะไรก็หมดละยะมนาโอปุณณะปุฏฐมัตตะยังบุทธะบังไอ้ตัวเดียวนี่ก็ปัญญาเนี่ยตีเต็มตีได้ดิไอ้เจ้าอย่างนี้ก็ปัญญาเนี่ยตีเต็มบาปีบาเนี่ยตีเต็มเนี่ยตามอติลีเนี่ยเราไม่อยากเนาะอ๋อลุโลกะนิยาระเตตุไล่ดาลุโลกะนิยาระเตเนไล่ดา อภิเษกเนี่ยดีกว่าลุโลกะติญญ์ไล่ดาลุโลกะเนี่ยดาสิ้นเยเป็นมันผู้ดีญาณไล่ดาปานะติยะปัญญาเนี่ยดีปานะติญาณเนี่ยดาสุปัญญาเนี่ยติยะมั้ยสุปัญญาไม่ရှိတဲ့ပုဂ္ဂိုလ်ดิติနိုင်ล่ะမติနိုင်ဘူးเนาะယနေ့တရားနာပရိသတ်ပေါင်းတော်ကောင်းတို့တတိကဩဒီဓမ္မသနာပြင်မျိုးဒီတရားဟောစဉ်မျိုးเนี่ยအခုဆိုဘယ်နှကြီးမြောက်တောင်တရားတွေနာကြပြီ ခொနှစ်ကြီးမြောက်ဟုတ်လားတရားဝဲတွေနေ့တိုင်းနေ့တိုင်းများကြီးနာဖို့ပြီဆိုတော့ဩသူတော်ကောင်းတို့ရဲ့နှလုံးသားထဲမှာပညာလေးတွေတော့ကိန်းနေလောက်ပြီနော်အဲ့တော့စောစောကလူလောကရဲ့ဒုက္ခမှန်သမျှကိုဗာနဲ့သိရမန္တယံဗုဒ္ဓဗံပညာနဲ့သိသိသိတိုက်တယ်နောက်တစ်ခုကကုသလံကတ္တဗံကုသိုလ်ကောင်းမှုတွေပြုသိနေပါရီကိုပြုသိ ဒီတော့ကိုကိုပြန်မေးကြည့်ရမယ်။ငါသည်လူဘဝကိုဘာကြောင့်ရသလဲ။လူဘဝဘာကြောင့်ရ။ကုသိုလ်တရားတွေကြောင့်ရတာဟုတ်လား။ဒါဖြင့်လူလောကမှာကျမ်းမာရေးကောင်းကောင်းသာသမိအချွေရန်ပေါ်ပေါ်ပညာကတတ်တတ်စိဝဥစ္စာကလည်းပဲမိမိအတွေ့ပြည့်ပြည့်စုံစုံချမ်းချမ်းသာသာနေရတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုပြည့်စုံခြင်းမှန်တဲ့၍ဘယ်သူကပြီး ကုသိုလ်ကပြီးတယ်ဒါပေမဲ့ကုသိုလ်ကပြီးတယ်ပြည့်စုံမှုကိုဒီအတိုင်းပဲသုံးဆောင်ခံစားပြီးတော့နောင်ဘဝအတွက်ဘာကုသိုလ်မှမပြုရင်အတိဝါကပါလာတဲ့ကုသိုလ်ကိုဖြုံးတီးရမကြဘူးလားနောင်ဘဝနောင်ဘဝတဲ့ကုသိုလ်လုပ်ငန်းတွေထပ်ထပ်ပြီးတော့အစမထိုးရင်နောင်ဘဝမှာအဖြစ်မရှိဘူးလား
ဟောဒါဆိုလို့ရှိရင်ဦးဇင်းတို့ဘာလို့ပါမယ်ဆိုတဲ့အတီးလေးဝင်လာကုသိုလ်ကောင်းမှုလုပ်ရမယ်ဟုတ်ပြီနော်ပြမနာဘောနာဘောတို့ကုသလံကတ္တပံကုသိုလ်ကောင်းမှုတွေပြုတဲ့နေပြမစရိယံစရိတ္တပံမြတ်တော်ခြင်းတွေခြင်းသုံးတဲ့နေပါရိဘုခြင်းသုံးတဲ့ယုဒါဘုခြင်းသုံးခိုင်းနာလားမြတ်တဲ့ခြင်းတွေခြင်းခိုင်းနာလား ကိုယ်ဘုရားကိုပြန်ပြီးတော့တွေးကြည့်လိုက်အောင်လူလောကနေရတာသာသနာနဲ့လေကြုံတွေ့ပြီးပြီတရားကောင်းတရားမြတ်တွေလည်းနားရပြီးပြီသူတော်ကောင်းပုဂ္ဂိုလ်တွေလည်းချင်းကပ်ပြီးပြီငါတို့တည်းမြတ်သောအကျင့်ဘလောက်ကျင့်ပြီးပြီလေကိုယ်ကိုယ်ကိုအားရကျင့်တဲ့စရာကောင်းတဲ့အကျင့်တွေနှလုံးသားထဲမှာတည်ရင်ဝမ်းသာစရာမကောင်းလားမတည်သေးရင်ဘာလုပ်မလဲတည်အောင်လုပ်မယ် ဒီအောင်လို့မယ်ဒါဖြင့်အရဟံဆရာကြီးမှာကြားလိုက်တဲ့ဆုံးမလိုက်တဲ့ဆိုအမှာတန်ဖို့ရှိတဲ့ဇာကသုံးကုန်ထွက်လာပြီဟုတ်တယ်နော်လူလောကအသက်တိုးတာလူလောကစင်းရဲပင်မမှုများတာကိုဗာနဲ့သိတဲ့ပညာနဲ့သိတဲ့နဲ့ဒုတိယတစ်ခုကဗာတယ်လေကိုယ်တော်ကောင်းမှုပြုတဲ့နဲ့နောက်တစ်ခုကမြတ်သောအကျင့်ကြီးပြင်တဲ့နဲ့ဇာတတာမွေးဖွားလာသောပုဂ္ဂိုလ်အတွက် အမရဏံမတိယချင်းမြည်သည်နတ္တိဘယ်နည်းနဲ့မှမရှိနိုင်ဘူးမွေးလာတဲ့ပုဂ္ဂိုလ်မတည်ဘူးဆိုတာဘယ်သူမှမရှိဘူးတဲ့ဟုတ်တယ်နော်ဒါဖြင့်မွေးဖွားလာသောပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတနည်းပါလို့ရမယ်ပါပါဘုရားဘ누구ကမပြောနေတယ်ဣတိသောအရကောနာမပြမနောအရကမြည်သောဆရာကြီးသည်ဒိဋ္ဌာနံသူရဲ့တပြည့်အပေါင်းသူတော်ကောင်းတို့အား အိမံဩဝါဒံဤဩဝါဒကိုဩဝါဒေတိကရုဏာတရားမေတ္တာတော်ရှိသလည်းကောင်းစွာမသွေအစုံအမအနေအချင်းပြီးတော်မူခဲ့ပါပေတည်းသာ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 ဒါဆိုရင်တန်မိုးရှိသောအစုံမှာစကားလေး၃ခုနှလုံးသားထဲမှတ်ထားမယ် လူလောကရဲ့အနေထားကိုပညာနဲ့သိအောင်လုပ်ရမယ်ကုသိုလ်ကောင်းမှုတွေကြိုးကြိုးစားစားပြုရမယ်မြတ်သောအကျင့်တွေကျင့်ရမယ်အဲ့ဒီမှာဆရာကြီးကအဲ့ဒီအဆုံးအမနဲ့ရပ်မသွားဘူးလေဥပမာခန္ဓာခုပြီးတယ်ဥပမာမနခုပြီးတပြည့်တို့တဲ့စုံမင်းကာလနည်းနည်းစောစောလမ်းလျှောက်သွားတဲ့အခါ မြက်ခင်းပေါ်လမ်းလျှောက်တယ်ဒါမှမဟုတ်မြက်ပင်ဒီပေါင်းနေတဲ့လမ်းမှာလမ်းလျှောက်တယ်ဆိုကြပါစို့ဒါပြင်ဦးဇင်းတို့တော်ကောင်းနေနည်းနည်းလေးတွေးကြည့်ရအောင်ခုပဲရသေးရောက်ပြီဆောင်းရသေးရောက်ပြီဆိုတော့နည်းနည်းချင်းမြက်ခင်းပေါ်လမ်းလျှောက်ရင်ဘာလေးတွေသွားတွေးအဲ့ဒီနင်းနေတာပမာရှိမြက်ပင်လေးရဲ့အဖျားမှာနော်ငွေနင်းလို့တော့တင်စားတယ်မို့လား အဲ့ဒီနင်းလေးတွေဟာနင်းအသီးလေးတွေဖြစ်နေတွဲလန်းလေးတွေကြနေတော်ညာလည်းပဲရှင်းနာရီကိုနာရီလောက်ကြတော့အရှိဘက်ကနေထွက်လာနေရောင်ရဲ့အရှိန်သည်နင်းအသီးပေါ်ကိုကြရင်ထိုနင်းသီးတွေမြက်သီးမှရှိသေးလားရှိပါပါဘုရားနေရဲ့မှုရှင်ကြောင့်အလုံးပြောက်သွားတာပဲလीဟုတ်လားဒါပေမဲ့မြက်ပင်ကလေးတွေကနင်းသီးကလေးတွေနေတက်လာတဲ့ကပျောက်သွားသလို လူတွေရဲ့တက်တန်းတွေလည်းပဲနေတက်လာရင်ပျောက်တဲ့နေသိမ္မာမှာတခဏလေးမှပဲတည်ဆုံးတတ်တဲ့သဘောရှိတယ်ဟုတ်ပြီလားမတွေးမိတာဘာလို့ကြည့်မယ်မြတ်မင်းလေးတွေပေါ်မှာနင်းသီးလေးတွေတွေ့ရင်အဲ့ဒီအတွေ့ဝင်ဘူးလားမဝင်ဘူးတော့ဟုတ်လားဒီနေ့ကစပြီးတော့ဒီတွေ့ပါလို့อ่ะ ဘယ်လိုတော်တယ်သတော်ကောင်းတော်တယ်ဟောမနက်ကဆိုလို့ရှိရင်ညိုတဲ့အရုံဆုံးစားသွားလမ်းတစ်လျှောက်လုံးမှာဗာတွေသွားတွေ့လေလိကျင်ငံလုံးနေကြတဲ့သူတွေတွေ့တယ်လေတချို့တချို့သောပုဂ္ဂိုလ်တွေကြတော့မနေရာမှာသွားလုံးလဲဆိုတော့ပန်းကြံလို့နေရာမျိုးကံတော်ကြီးဆောင်လို့နေရာမျိုးမြက်ပင်ပေါက်တဲ့နေရာမျိုးမှာမလုံးအဲ့တော့စောင်းမင်းကာလဆိုလို့ရှိရင်ဗာလေးတွေလည်းနှင်းသီးလေးတွေနဲ့သွားပြီးတော့တွေ့တွေ့လ
တင်းနေလေးတွေဟာနေတက်လာရင်ပျောက်သွားသလိုတို့ရည်ရဲ့တဲ့တန်းဒီလည်းပဲနေဒီပမာတနည်းနေပါလို့ရ
ဒါဝနလုံးပြောင်းသူတော်ကောင်းတို့ဧဝမေဝေပမတယောတို့ဒုတာလယေမနုဿာနေလူတို့ရဲ့ဇီဝိတာသတိဩတာဝဘိတုပမံနိတလယေပြောက်သွားတဲ့နင်းသီးနဲ့အလာတတာဒုလဘဝီအဲ့တော့အားလုံးနည်းနည်းလေးလိုက်ဆိုကြအောင်နိတဲ့ပြောက်ွယ်နိတဲ့ပြောက်ွယ်စီနင်းနေလူဝဲအသက်ဒုလသည် နေတဲ့မြောက်ွယ်စီနေနေလူဝဲအသက်ဒေါ်လာသည်အဲ့ဒါဥပမာတစ်ခုနောက်တစ်ခုကတပြည့်တော့တဲ့မိုးတွင်းကာလရောက်ပြီတဲ့မိုးတွင်းကာလရောက်တော့ကောင်းကင်ကဘာတွေယူအားချမိုးတွေယူအားချတဲ့အခါမှာဦးဇင်းတို့ဩကောစလုံးကြီးတွေရှိတယ်နော်ကောစလုံးကြီးတွေရှိတယ်ဖိုင်ပါစလုံးရှိတယ်အခြားခြားသောအင်္ဂလိပ်နဲ့လှုပ်တာတဲ့ อ่าอย่ายี้ดิရှိတယ်အဲ့ဒီအထဲမှာဦးဇင်းတို့ရေတဝက်လောက်ထည့်ထားတယ်ဆိုကြပါစို့မိုးကအပေါ်ကနေရွာချလို့စေရင်မိုးရေစင်များဟာစောစောကခွက်တီတဲကရေမြင်နဲ့မထိတွေ့ဘူးလားတွေ့ပါဗျာတွေ့တယ်တဲ့ခါမှာမပါဖြစ်ရေပွက်ဖြစ်တယ်ဟုတ်တယ်နော်အဲ့ဒီရေပွက်ရဲ့ကြာချင်းဒီဘယ်လောက်ကြာလဲအေးတပြည့်တို့တဲ့လူတွေရဲ့တက်တန်းဟာလည်းပဲ မိုးရွာရင်ကြာလာတဲ့ရေအောက်ကရေနဲ့တွေ့တိတဲ့အခါမှာဖြစ်လာတဲ့ရေပွက်အဲ့ဒီရေပွက်ရဲ့ကြာခြင်းကဘာမှမကြာသလိုပဲလူတွေရဲ့အသက်တည်လဲပဲတခဏလေးမှာပဲမလုပ်တတ်တေဆုံးတဲ့ပြောင်းပြတတ်တဲ့သဘောရှိတယ်ဒါဖြင့်ရေပွက်ကလေးတွေတွေ့ရင်မတွေ့မိတာမလုပ်ကြည့်မယ်အရင်တော့အဲ့ဒီတွေ့ဘူးလား ဒါဖြင့်ယခုလာမဲ့မိုးတွင်ရောက်ရင်အဲ့ဒီတွေ့ဝင်ရမယ်ဟုတ်တယ်နော်ရေဝံကလေးရဲ့တတံဘာမှမကြသလိုတို့တဲ့တွေ့ရဲ့တတံသည်လည်းပဲမကြသေးတဲ့ချိန်ကာလမှာမပါလုံနိုင်နဲ့ယေစီနိုင်နဲ့သေဆုံးနိုင်နဲ့ဟုတ်ပြီလားမှန်ပါဗျာဒါတော့နှလုံးပြောင်းသူတော်ကောင်းတို့ဧဝမေဝံပမာသာယုတို့ဒုတာလယင်မနုဿာနံလူတို့ရဲ့ ဇီဝိတံအသက်တိဥဒကပုပ္ပုံလုံးပမံကြာမီပြောင်းသွားတဲ့ရေပွက်နဲ့အလားတတံဒုလမပဲဤအလုံးနောက်ကညီညီလေးလိုက်ဆိုမယ်ကြာမီပြောင်းွယ်ကြာမီပြောင်းွယ်ရေပွက်နဲ့လူဝဲအသက်ဒုလသည်ကြာမီပြောင်းွယ်ရေပွက်နဲ့လူဝဲအသက်ဒုလသည် ဒီတော့တဲ့လူတယောက်ပြင်းပြင်းရှိတာနဲ့ဒုံချောင်းလေးတစ်ချောင်းကန်ပြီးတော့မြေကန်းပသွားပြီးတော့လေးလာရေးခရီးထွက်တယ်ပေါ့အပြင်းကြီးအဲ့တော့မြေပြင်းကြီးကိုကြီးလိုက်တော့ရေလေးကပြေးနေတော့သူကမြေကန်းစာကလေးမှငုတ်တုတ်ထိုင်ပြီးတော့ပါလာတဲ့ဒုတ်ကလေးနဲ့ရေပေါ်မှနွားရုပ်ကလေးကြီးလိုက်တယ်ကြီးတဲ့အယုတ်ဘယ်လောက်ကြာ နွားရုပ်ကလေးရေးပြီးတော့တခါကျွဲရုပ်ကလေးရေးလိုက်တယ်ဘယ်လောက်ကြာနောက်ပန်းမွင့်ပုံလေးဆွဲလိုက်တယ်ဘယ်လောက်ကြာလူပုံလေးဆွဲလိုက်တယ်ကြာသလားပြည်တပြည့်တို့တဲ့လူတွေရဲ့တက်တန်းဟာလေးပဲရေပေါ်မှာရေးတဲ့အယုတ်လိုပဲတခဏလေးမှာပဲမလုပ်တတ်ပျောက်ပြဲသွားတတ်တဲ့တည်ဆုံးသွားတတ်တယ်ဒါဆိုရင်လူတွေရဲ့တက်တန်းဘာနဲ့တူတယ်လဲမေးရင် ยีบออี้เดอายุเนตูเดลูเตยตะตันบาเนตูยีบออี้เดลูเตตะตะเตยดาดวะนะลุงเปียวเปียงตุดอกองตุเอวะเมเวปะมาทะยุโตตุตาลิยะมะนุตานันลูโตเยสีวิตันตะติดันดะระตุปะมันยีบอมายีเดอายุเนลาตะตันดูละบาเวอีลูเตยตะตันบาเนตูตะละเมยินตองกุญญะอุปมาฆะ ยีเปียนบ่มายีเดอายุเนตูเดบาเนตูเกสุจิยะอองยีไนยีตาไอยุลาลูกะอัตตะโดละติยีไนยีตาไอยุลาลูกะอัตตะโดละติ တပြည့်တော်တဲ့လေးကုမြဥပမာကလူတည်းရဲ့တတံဘာနဲ့တို့လည်းမေးရင်တောင်ကြရေးနဲ့တို့တယ်လူတည်းရဲ့တတံဘာနဲ့တို့တောင်ကြရေးနဲ့တို့ပါဗျာတွေ့ဘူးလားတောင်ကြရေးတွေ့ပါဗျာဘယ်လိုအနေထားရှိ
Tao ya ye ma ze do tu ja ja le na khu twa dui de no. Tao ja ye so ra tao mo ga ja de ye ko ba ye lo kho da. Mo de be bo ja bi mo de da ywa bi so ye tao ni ye bo ko pyin tan ne mo ye a shi ni ma ja u la. Ari ye ri ha tao na long ja ga ni bi lo myin do ni ya ga nei ya ko ba lo le. Ari tao ja ye ko le la ji ye.အောက်ကိုစီးသွားသမျှရေတို့သည်အပေါ်ကိုပြန်တည်ရိုးထုံးစံရှိတာရှိပါဗျာ။ဟောဒါထူးကြကြတဲ့ခုနော်။နောက်တစ်ခုကတောင်ပေါ်ကကြလာတဲ့ရေတွေတဲ့ပြင်းထန်တဲ့အရှိန်နဲ့စီးပြီ။အဲ့ဒီရေကြောတစ်လျှောက်လုံးမှရှိတဲ့ဒိုက်တွေအမိုက်တွေသစ်ပင်တွေခြုံတွေတွေကြောက်တုံးတွေကြောက်ခဲတွေအကုန်လုံးပါလို့သွား။ဟောတောင်ပေါ်ကနေပြီးတော့ရေကအရှိန်ပြင်းပြင်းနဲ့စီးတော့တောင်မကနေပြီးတော့ရေကအရှင်ပြင်းပြင်းနဲ့စီးတော့တောင်နှလုံးကြားထဲကကြောက်တုံးကြီးရေရှင်နဲ့မျောလာတယ်။ဘုနေရနဲ့ရိုက်ဒီနေရနဲ့ရိုက်ကြောက်တုံးကြီးကကြာတော့ပါဖြစ်သွား။ကွဲသွားတော့ကြောက်ခဲအသေးလေးတွေဖြစ်သွားတယ်လေ။အဲ့ဒီကနေပြီးတော့တစ်စင်ထပ်ပြီးတော့စီးဆင်းပြီးတော့နောက်ပိုင်းမှာသိအစင်ရောက်သွားတယ်မဟုတ်လား။ဒါကြောင့်တောင်ကြားရေရဲ့ထူးခြားတဲ့နှစ်ခုသည်အောက်ကိုစီးသွေးရေများဟာအပေါ်ကိုပြန်မတက်ဘူး။ဒုတိယတစ်ခုကရေကြောတစ်လျှောက်လုံးမှရှည်သောအရာများကိုပါလို့ကတိုက်စားသွားသည်လူဒီရဲ့တဏ္ဍဘာနဲ့တူတောင်းကြရေနဲ့တူတယ်မွေးလာသောပုံကိုယ်ဒီတပြေးတပြေးအရွယ်ရင့်ရင့်ပြီးတော့ဗာပြစ်လဲပြီးဘူးပဲရှိတယ်မို့လားပြန်ပြီးတော့လူပြိုသွားတယ်ပြန်ငယ်သွားတယ်ရှိလားရှိပါဘူးတော်တော်ဝေသဟာရမြတ်နေမချဏိညာလုံးလကြီးစွာလုံကျွေးပါလည်းရဲ့ဦးနာတိခြင်းသူပဲတွင်တော်တင်းမင်းသာလိုက်တတ်စွာဤဘလောက်ပဲအစားကောင်းကြွေးကြွေးအဝေကောင်းစင်စင်နေစရာကောင်းကောင်းပြီးပြီတဏိတကြပါဖြစ်သွား။ဟိုတည်းပဲနာတည်းပဲတည်တည်းပဲပဲသွားတယ်မလား။မှန်ပါဗျာ။ဒါကြောင့်လူတည်းရဲ့တတန်ပါနဲ့တူတောင်ကြားရည်နဲ့တူတယ်။ကဲနောက်တော့ကိုစဉ်းစားကြည့်အောင်တောင်ကြရေတို့သည်ပြင်းထန်သောအရှိန်နှင့်ရေစည်းကြောင်းတစ်လျှောက်လုံးမှရှိတဲ့အရာဝတ္ထုများကိုတိုက်စားသွားသလိုပဲလူတရဲ့အသက်တန်းသည်အချင်းကာလကြာလာသည်နှင့်အမျှလူတယောက်ရဲ့ငယ်ရွယ်ခြင်း၊နှုတ်ပြောခြင်း၊လင်းမြန်ခြင်း၊ပြတ်လတ်ခြင်း၊ဉာဏ်ရည်ဉာဏ်သွေးထက်မြက်ခြင်းတွေအကုန်လုံးကိုမလုပ်သွားစရာဆိုတဲ့ရေစည်းကြောင်းကြီးကတိုက်သွားတာနော်ဟောတို့တဲ့တွေအရင်တုန်းကလောက်မလှတော့ဘူးဟုတ်လားဘာဖြစ်လို့မလှလဲစရံဆိုတဲ့ရည်စည်းချောင်းကတိုက်သွားတော့အလားတူအလုံးပျောက်ပြီမလားငယ်ငယ်တုန်းကတော့ပုဂ္ဂိုလ်ကိုဤကောင်မောင်နှမတဲ့အချောဆုံးဆွေတဲမျိုးတဲ့အချောဆုံးရပ်ွက်တဲ့အလားဆုံးဒီလိုမင်းနေဝိနေတဲ့ဟာတွေအသက်ကြီးလာလို့ပရီတွေတော့လာပြီသမီးတွေပြူးလာပြီသွားတွေကျိုးလာပြီအဲ့ဒီမင်းနေရှိသေးလားအလားမှမှန်သည်ဘယ်သူကတိုက်စားသွားစရာရည်စည်းချောင်းတိုက်သွားတယ်ဟုတ်တယ်မလားတကြွတကြွသောပုဂ္ဂိုလ်ဒီကျမ်းမာရင်သိကောင်းတာလေသူတော်ဘာတွေယောဂါဖြစ်ပြီးဩသူတို့များအတိဘောကဘာတွေလုပ်ခဲ့တယ်မသိဘူးတို့လောက်ကုသိုလ်ကံမကောင်းဘူးကြည်လိုက်တာမေးလိုက်တာနဲ့ဘာလဲစီဂျိုးနဲ့သွေးဂျိုးနဲ့မပြောဘူးလားဒုနာခါနာဖြစ်နေတဲ့ပုဂ္ဂိုလ်ဒီဝမဲသူတို့များတနာဖို့ကောင်းလိုက်တာကိုယ့်ကိုယ်ကိုယောဂါမဖြစ်တဲ့ပုံစံနဲ့လေဟုတ်လားအမှန်တကယ်ကိုကိုတိုင်လေးကြုံတွေ့လာပြီဆိုတော့ကျမ်းမာခြင်းမှန်သမျှဗျာတိဆိုတဲ့ရည်စည်းကြောင်းပါလို့သွားတိုက်ဆန်းသွားတယ်ဟုတ်တယ်မလားညှို့ပြူခြင်းမှန်သမျှအလှမမှန်သမျှကျမ်းမာခြင်းမှန်သမျှလင်းမြန်ခြင်းမှန်သမျှဖြက်လက်ခြင်းမှန်သမျှခွန်အားမှန်သမျှအကုန်လုံးမဲ့အချိန်ကာလကြာလာရင်ဘာလို့တာတိုက်ဆန်းခံရတာပဲဟုတ်တယ်နော်နောက်တကရှင်းတဲ့ခြင်းပရဟုကတိုက်စားတယ်မရဏရည်စည်းကြောင်းကတိုက်စားတယ်ဟုတ်တယ်နော်တနေ့တနေ့သတင်းစာတွေဖတ်ကြည့်ပါလားလူဦးရေနည်းနည်းလားများများလားများပါပါဗျာဒါတောင်မှပဲငွေကြီးတတ်နိုင်တဲ့သူပြည်စုံတဲ့ပုံပုံတွေကထဲလို့သတင်းနဲ့ပါတဲ့အစ်င့်နော်ဟောဦးစင်းတို့ရန်ကုန်မြို့မှာသတင်းစာတွေမပါဘဲနဲ့တနေ့တနေ့တည်တဲ့သူတွေလည်းအများကြီးပဲမြန်မာတနိုင်ငံလုံးနဲ့ခြုံကြည့်ဟုတ်လားတကမ္ဘာလုံးနဲ့ခြုံကြည့်တနေ့တနေ့တည်တည်သွားတဲ့လူတွေနည်းနည်းလားများများလားများပါပါအဲ့တော့သူတို့တို့ရဲ့ရှင်သန်ခြင်းကိုဘယ်လိုကတိုက်စားမရဏဆိုတဲ့ရည်စည်းကြောင်းကတိုက်စားတယ်ဟုတ်လား
Tapi ujian tu, mesti sah makanya kena. Lulu kawan bale, ada semua yang ada. Yang ini sura, Yesus jom mesti sah kena, jom ayi kau ni dah mula. Sarah sura, Yesus jom ah, mesti sah biro, aku lulu, mesti sah matua kena di, yuri la ni dah, limian ni dah, jalan ni dah mula. Tapi ni dia cuci no, jadi buka balu kaya apa? Tapi ada sah makanya kena, di kan aku belum tahu mai. Tali yiji dah kan, no? Oh, ujian tu tuan biro tadi jalur tak kute biro jauh mai. Luriyet dengan ha, di dia ramal membawa kena tipine dure sura. Luriyet dengan mana tu? Mesuna bado logo, tadawo nalom jauh yang tu dogang tu. Logo ni loga ni dago logo, mesu ti mesi nabado, mabia ni senire. Di loga ji daku logo ti jingga mabia nise de Paduga nise Saraya mariwari dogo saraniya ga chanya nire Paduga chanya Raneyo amoga kisa di nine nyari Achini mohvene gong gong dware Nine nyang gongna balo gongna dhone Achini mohvene gongna Aku solo sih nyabana nai sih bi, si nai dongzen ngai sih bi no, si nai dongzen ngagani doja ku nai, si nai sedih sedih, oh mana li nai ngai nai lawe ya ko di dunia bahaya doa bi, kau ngai biami, nanti ni tni menjauhlah, tni biya no baca ko, tnya ta ko, adi ni ni nyang kau na, alangkah kau na mau bule, oda no. Pernyataan orang baru biola begini, demi sudah jadi jimbora. Aiman lu biola deh, lu dia tentang hakana de belu beri. Ni ni nyadi, cini kau nama hodago upama bira, no? Ada kana mana dia bagori, kana jang di dia bagori, kalau kana de beri ni dah. Pernyataan nale dah bawa bawa mak. Panjang. Kena sudah jihang jude deh, jihang jude deh dah bawa sini ni. Oh, mudi mana? Oh, itu jadi ni jadi dia ni jangan bi mandi dia bobo ni. Pengalai sih biar ada lah. Baca orang itu, oh, kecik ni dega ni biro. Jua cahaya dia mui ni. Mika malika ni dega jadi dia ni ni dia. Biar ni esinya si itu. Kena masih dia, kena aku balu ba. Taisan dua lo, kena kat sini ni jadi dia jadi. Ia dia jago ni lah, eh, oh lah. Luriya telah berdiri di mana? Ni nenyak jalan lili luriya tegu, taisan kaya lili, hola. Karena masih ada mizinya, Yesi tanahnya taisalu, mizinya pium badlu, mizinya pium badlu ber. Ni nenyak ya taisan bujau, di kena buaya Allah bari majista, pium kune, pium kune, hola. Ni nenyak jalan lili, kena buaya jamah budi majista. Atai sah kaya lewe. Ni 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 ajar la lewe. Nyanyi nyanyi tu cemai cini balu ni. Atai sah kaya lewe mula. Ado karena gua karena tu benji ni dure suro. Karena gua dia tu karena tu benji di. Ni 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 aku mami alu atai sah kaya lewe. Merana sura mete jabo. Ni la lewe. Abang tu bawa dah no. Adi mau sini noga balik tak kau tuan senja mili suro. Tidak menye loka ada pindahnya suang A. Oh bila? Tidak menye loka lurah di depan pindah. Eye pindahnya. Nau takut? Apa yang pindahnya? Tiga. Ayo dia kan kedi pindah dia. Amin kong mempindah mula. Tapi lu di pandai dulu. Karena pindahnya dulu. Oh lah. Ayo go. Karena pindahnya dulu. Tapi. Nini nyaya, taisang mujau, dan nini dicece, maranam yete jam apa? Majakin balo malay, debeji EIP dulu, kulewe loka luda di de babi nayon juza, EIP nayon juza, hobi lah. Balang datang ada di puni, di nayon nayon juza, kumiu kuba taku datang ada, kau kau di, siapa yang juza mengau lah. Tetapi jauh loga piatana asyik berjalan piatana di. Tuh kalau kita ini kau ini asyik nanti sudah ada munau nampi.
သူအတိစားတဲ့အခါမှာလည်းပဲအစိတိစားတော့ဟုတ်တယ်အသက်ပါဆုံးရှုံးနိုင်တယ်တချို့ကသိပ္ပံနဲ့တူတော့တူတာပဲဘလို့သိပ္ပံဖြစ်တဲ့ပြတ်သန်းအစိတ်ပင်ဖြစ်တဲ့ပြတ်သန်းတာလောကအများကြီးမရှိဘူးလားအဲ့လိုသိပ္ပံကြီးတွေပြည့်ထဲကြသွားလဲဘာမှမညှို့စရာမရှိဘူးနော်ဟောတချို့တချို့အပင်ကြတော့အရင်ပေးနိုင်ရတာနဲ့စွမ်းအားပြည့်အောင်မပေးဘူးအသီးတွေဝင်နေသီးနိုင်ပွင့်နိုင်ရတာနဲ့ညာညာမသိဘူးညာညာမပွင့်ဘူးဒီလိုပင်တွေကောင်းမရှိဘူးလားအဲ့ဒီအပင်တွေလည်းတစ်မျိုးတော့နှစ်မျိုးတယ်အရင်နှစ်မျိုးစရာမကောင်းဘူးပေါ့တချို့တဲ့ပင်တွေကတော့အရင်လည်းပဲကောင်းကောင်းပြီးတယ်ဟုတ်တယ်နော်အသီးအပွင့်တွေကတော့ကောင်းကောင်းပြီးပင်ပွင့်ပြီးတာပဲဟုတ်လားဒီအပင်မျိုးကြီးညစ်ထဲကြသွားရင်လူတိုင်းကနှစ်မျိုးတတ်တာပါအဲ့လိုအပင်နဲ့တူတဲ့လူသားတွေလောကမှာအများကြီးရှိလားကိုလင်းပဲအဲ့ဒီအပင်မျိုးဖြစ်အောင်ကြိုးစားနိမ့်နေညာရဲ့တိုက်ဆန်းခြင်းတွေကြောင့်တနေ့တကြပါဖြစ်လာပြီမရဏမြင်တဲ့အကြဖို့နေလာပြီနော်အဲ့တော့အရင်များများပြီးနိုင်အောင်အသီးပွင့်တွေများများပြီးနိုင်ပွင့်နိုင်အောင်ဒါလေးကိုလည်းတိုက်တော့တာပါကဲဆောစောကပဲရောက်သွားပြီလေလူနေရဲ့သတ္တန်ပါနဲ့တို့တောင်ကြရင်နဲ့တို့တဲ့တောင်ကြရင်တို့ဒီအောက်ကိုရောက်သွားရင်အထက်မပြန်သလိုမွေးတဲ့သောကိုမှန်တယ်ရင်တည်ဖို့ပဲရှိတယ်ပြန်ပြီးတော့မငယ်ဘူးဟုတ်လားနောက်တစ်ခုတောင်ကြရင်တို့ဒီရည်စည်းချောင်းတစ်ချောင်းမှရှိတဲ့အရာများကိုတိုက်စားသွားသလိုပဲစရာမြာတိမရဏတိဟုသောရည်စည်းချောင်းတို့ဒီလည်းပဲလူတယောက်ရဲ့လှပခြင်းနှုတ်ပြခြင်းပြုပြခြင်းတွေကိုမလုပ်တော့သဘောပေါက်ပြီနော်သာတော်နှလုံးပြောပြောသူတော်ကောင်းတို့ဧဝမေဝိပမတာယုတို့လူသားလည်းယမနုဿာဏလူတို့ရဲ့ဇီဝိတံအတ္တိတတိပပတိယောတောင်ပေါ်မှာကျလာတဲ့တောင်ကြားရေနဲ့ဒူလပါပေ၏ကဲအလုံးလေအလေးလိုက်ဆိုပဲတောင်ကြားရေဟံတောင်ကြားရေဟံချက်မပြန်ဤကံလူတဲ့တိယမိဤကံလူတဲ့တိယမိတောင်ကြရေဟံဓမ္မပြံဤကံလူသက်တိယမိတပည့်တော်လူတည်းသတ္တံဘာငါဘုရားဥပမာပါတဲ့သူလည်းမင်းရင်ထွေလိုက်တဲ့တွေခွင့်တဲ့သူတွေလူတည်းသတ္တံပါတဲ့သူလူတယောက်ကလမ်းလျှောက်သွားတယ်သွားရင်လည်းထွေဆိုပြီးတော့တွေတိထွေထုတ်လိုက်တယ်တရွေးတွေးတဲ့အချိန်တရွေးပြီးမြေကြီးပေါ်ရောက်သွားရင်မြေကြီးပေါ်မှာကြာတဲ့အချိန်ဘယ်လောက်ကြာအေးလူတွေရဲ့တန်တားလည်းအဲ့ဒီတရွေးကဘာမှထွေးပြီးပြောက်သွားတဲ့တရွေးဘာမှတက္ကနာလေးပါပဲဗာပြတ်တတ်တယ်တည်ဆုံနိုင်တယ်ပြောက်ပြတ်နိုင်တယ်ပြည့်စည်နိုင်တယ်ဘာတော်နှလုံးပြောင်းပြောင်းသတော်ကောင်းတို့ဧဝမေဝိပမတာယုတ္တလူသားလည်းမနုဿာဏလူတို့ရဲ့ဇီဝိတသတိခေလမိန်တို့ပမထွေပြီးကြောက်သွားတဲ့တတွင်းခွင်းနဲ့ဒူလပါပေ၏လူတည်းရဲ့တန်တောင်းပါနဲ့တို့ထွေပြီးကြောက်တဲ့တတွင်းခွင်းနဲ့တို့တဲ့ကဲအလုံးစုကြည့်အောင်ထွေပြီးကြောက်ွယ်တတွင်းနဲ့လူဝဲအသက်ဒူလသည်ထွေပြီးပြောက်ွယ်တတွေးနေလူဝဲအသက်ဒူလသည်တပည့်တော်တဲ့လူတည်းရဲ့တတံပါတဲ့သူတည်းမေးရင်မိအိုကင်းဘုံဘူကြီးဘောဘတင်လိုက်တဲ့အသာတည်ကြီးနဲ့တို့တဲ့လူတည်းရဲ့တတံပါတဲ့သူပြန်ပေါ်ကနောက်ကြီးသုံးလုံးအဲ့ဒီအပေါ်မှာအရှင်ပြင်းပြင်းနဲ့တောက်လောင်ဇေတသောထင်းနေအပြစ်ထဲ့ထားတဲ့ဘုရားနောက်တဲ့အဲ့ဒီအပေါ်မှာတန်ဟုသမုတ်တေဟုသမဟုတ်ကြီးအိုစရှိသောအပြင်အိုးကြီးတစ်လုံးတင်လိုက်တယ်ပြီးတဲ့အခါမှာအဲ့ဒီမိညာအဲ့ဒီထင်းများကိုမိပုံရှို့လိုက်တော့ပြင်းထန်တဲ့မိတော်ကြီးမဖြစ်ဘူးလားမှန်ပါဗျာအဲ့ဒီမိရဲ့ကိုရှင်ကြောင့်ဘုရားတင်ထားတဲ့အိုးဟာဘာဖြစ်လားချစ်ချစ်တော့ပူလာတယ်နော်အဲ့ဒီအိုးလေးကို9မိနစ်10မိနစ်လောက်ကြာတဲ့အခါမှာအသားတို့တုံးပစ်ချလိုက်တယ်။ရှင်းကနေမြည်ပြီးတော့တို့အသားကြီးကျက်သွားမယ်။ပြီးရင်ချစ်သွားမယ်။ပြီးရင်ဘာဖြစ်သွား။ကျွမ်းပြီးတော့ပြန်ကျသွားမယ်မလား။အဲ့ဒီအသားရဲ့ကြာအချိန်ဒီဘယ်လောက်ကြာ
เออเดี๋ยวนี้แต่ดันเนี่ยเป็นลองจวนปีรอบเจ้าเกียรติว่าเนี่ยตัดดีจริงเถอะแต่ขณะลิมาเวจีสีแต่เนี่ยตะวันเดียวสีเดียวบินอ่ะเฮ้ยเดี๋ยวมาส่วนใหญ่ลูดี้แต่ดันเส้นนี่ยาวเด็กค่ะอันเดียงานนี่เอวยาวเด็กอยู่ตรงนี้ดิเลี้ยงยาวยาวอยู่บุอันเดียงนี่ท่าขณะกูพูดอยู่บุอารมณ์สีตัวลิมิสุรัลีน้าวุจินน้าวุลิเนี่ย อะไรก็สิ่งนี้มีอยู่ตรงนั้นลูดี้แต่เด็กชาวบ้านเนี่ยอันเดียงง่ายยาวกามะอีน้องมีอยู่ละเอริกิกาลามาลูดี้แต่นั้นมาโยกากะชาวมีอยู่ไปสิเดเดปูรายโยกาเดมิวอีรากาโยกาเดมิวทำไมสาราโยกาเดมิวยีเต้าเชน่าโยกาเดมิวจีนีส่งยาราโยกาเดมิวจีเงี้ยส่งยาราโยกาเดมิวโยกามันเดมิว ทีนี้คือกาลามาอะไรโยกอะไรไม่ใช่ดอกเขาเดาเนาะอะไรก็เสียดีคือกาลาดงอ่ะอันนี้ชาวมิวเนี่ยเจ้ามีแต่มิวมิวพี่ชายตัวโยกับพี่เดลุดมุกเดเดอันนี้แค่การดูดูแล้วไม่ใช่บุษย์จูแล้วไม่ใช่บัวละยันนี่มีมาโอเคมาทิ้งชาในเรื่องโยกอะไรตะคุมะไม่ใช่อันนี้กาลาดงอ่ะดาวมาเสียจีกาตัวเด็กพี่ดีกว่าบาดเดล ลูนี้เด็ดแน่เด็ดดูเดือดอยู่เลยเด็ดงาพยัญชนะและจะมาอารมณ์ส่งชีมาลูนี้เด็ดแน่เดียตู้เด็ดชีมาเดียเนสเซตู้เด็ดชีเนี่ยเดียตัดทางกงไม่แต่เจ้าเด็กเจ้าบอกว่าเดียเดียให้เอาอ่ะตีดาดีเนี่ยจีเวไปยังเสียมาเบียวละเออหนึ่งชาวต้องเราสีเดียสีอาทิตย์เดียวดาวมาตู้เด็ดเดียดีกว่าดีส่งมาเบียวกว่าส่งมาบีดี ดีนี่คือกาลามาดีเดียมอยู่ข้อเดียวกว่าก้าวโนเดียกว่าข้อดาวีเดี๋ยวเดี๋ยวเนาะปลุกเดียร์เลยก้าวมาก้าวโนมาดีพยายามโยราโยราแล้วล่ะเออดีสักคำอยู่ว่าจริงดีโยนี่เนี่ยสักการดีเดียมอยู่ว่าจริงดีข้อเดียวเนี่ยเดียวีเดี๋ยวอะไรพยายามพูดอย่างโยราล่ะดีเราเนี่ยสอบพยายามสิ่งก็เราเนี่ยก็อะไรมาลูดีเอ็ดเด็ดดังหูเดียท้าพี่ดอเป็นชาญนิลีเนี่ย อัตวัคคีตะคุตัวใหญ่ลูเดียแต่ดำมาแล้วเดี๋ยวเรื่องพวกนี้เลยเดียนี้ยังไม่ตัวเราก็รู้เลยเดียนี้ยังไม่สุจาวาสุโนทำไมอามาโดมาแข่งเย่บัวล่ะเออเดียนี้ยังเดียสุจาวาสุเลยลูกเราก็เดียนี้ยังเดียเบิกดีอุดูอาพีเวลาอุตเชียอุดูแต่เนี่ยมาอุดูบันเดียวจี หนูดูเย่โมดูเย่สาวดูเย่ยาดีนี้อาบีเบียวเลยหนูยาดีโมยาดีสาวยาดีบ่เออเราดูนี่อาบีเบียวเบียวยาดีนี้อาบีเบียวเบียวลูกเราก็มาเด็ดยาดียาดอกโมกุฎีอุดูบังบลาบยาดีบังบลาบเตจิโตยาบลาบเตจิสาวดูเดียดีกุศลเนื้อดูเดียดีกุศลเมื่อดูเดีย นี่เว้นสิเดเข้าไปละถ้าไม่เอาแต่งงานเสียยังนี่เดลูดียังวะอุดูบังเปล่าลูลูกันนี่บีแต่ยังงานเสียนี่บีบีเข้าไปละสองงานเสียหนึ่งงานเสียโมงานเสียนี่บีบีเอาแต่เดียนี่ยังไม่ส่วนยันดูเดี๋ยวเราไปเจอเนาะสองดูงานเสียหนึ่งดูงานเสียโมดูงานเสียไปเจอเนาะเดี๋ยวมันละถ้าไม่มาเจอกันมาไปอุดรดูยังคู่ยังนี่เดสองดูบาปีเด้อ เอริยานีโกงกันยังสาวดูเด็กก็จะคุยยอดไปหนุ่ยยาวไปหนุ่ยโกงนั่นเนี่ยจะคุยทำไปเนาะจะมีอุดูจะคุยโกงนั่นโกงนั่นรู้บ่ว่านี่เพื่อนนี่จะอุดูซะยอดอะไรเอาล่ะอะไรก็ดูมีดาแต่ยังมาดูมีดาก็บาลูกันนะดูจีกันนะเขาเด่นเนาะแกทำให้อุดูนี่ทำให้ยอดไปละนี่เนี่ยยอดจีอ่อนเนี่ย แต่เนี่ยมาบรรณาละอาเดียนี้ยังไม่บอกว่าที่ลูลกามาลาบังบลาวได้เสียกุญยาเลยลานี้อาเดียมโยนี่แต่เนี่ยมาเส้นละเส้นนี้สุดที่อันนั้นเส้นเนี่ยบ้องเดียนี้ยังลูลกาเดบลาวสิจะทำเนี่ยเนี่ยเขาไปละแต่เมื่อแต่งงานเสียอย่างนี้เดบอกว่าที่ลูลกาลาบังบลาวนี่บีบี ดูว่าเดี๋ยวเราไม่เจอเนาะคนนั้นเส้นงานนี้ยาวนี่ลาบังกูอยากดูนี่บีบี
Now that Nasay, Nani Bezro, Lavang Tonga, Vijano de Mola. Della go nine, Babi de Lubawa, Nibu, and the Laza, Yore, Hobila. But do you mean that? I could allow going by doing. Laza, young man, do Ramala. I do the Magala by doing it. Abang kene jezili la yunu dawe dwi dawe ni Luloga ni mo ngaha tala kong dwa mi I dwi ni ve ku dwi yama Hote no? Ke nao da gode la ni ne dwe biye La kwe ni ne dwe jiya ao Luloga ma la kwe bang palau ni kwe ya le Tala ma ye bang dong se la kwe suro Sangha ye hobi la Ero dalama la kwe naku bare mula. Sana la zoro la kwe bau. Ne se ne li. Se ne zoro ne ya li ze. Ete diya diya yi la kwe bau malau te si. Na kao ne li ya. Tami sanga ye kou nai lupa wa ni kwe di. La kwe da gu sung shung ta bi mula. Ara kwa dui mi la. Pa kwe dui. Tolong tu bukan duit ya tuan, hola. Lain kali dia tolong tu lah. Nenek tu tu balik. Hello, bagaimana lihat tuan balik? Dah bukan duit ni dah, no? Lupa kan? Nih gue yang sengaja kongkau biar bi. Nampak belau yang le? Sengaja caya. Ho jadi agak sengaja le kongkau nih gue dekat sungguh bimbala. Kita nak dah gue biar muda ga? Langkau ni tuan bi. Ni ye, ni ye, nak kubang lagi tu, tiada boh. Tapi ni dia ni ada boh gak di lulu kama, ye bang balau tu sih macam. Dalam aye bang dong sih no, tenye solo sene, tenye macam sana lah solo sene dong ni, dong yang ni cawse, ujung tu sama dia kata dong yang cawse ngah, tu lulu yang mali feda le, dong yang cawse feda. Ero tene ma yabang doa ne chowse te shingwin ya yi Se ne soro? Dong dong chow ya Ne diya soro? Di bongo di di diya gore ho yi di diya na ne de toro gao ni Lu lo ga ma adit diya ni gwin ya me su yi Yabang bala te shingwin ya Dong dong ne chow dong te shingwin ya de Hopi no? Kaya dami, tani kou nai, lupa ni kwe diya sa? Yo babi mula. Yo, babi do, matwi mi da dwi majiwe ne, lupa bo pshantai ye, kapopo ni la ye, hedi diya damu mishiwe kongga rabe. Hoda mula. Tawawa diya jika, di kou ni le tani diya, tani le tanya, pira be. Diya na diya tura gong ni le tani le tanya, tu jalo tatwi mulu, Pupi lah si lah. Tu jalan nasi lina ini, tu jalan nasi caw nai lupi lah. Lumai lewe nasi lina ini, lule male. Hongi le nasi lina ini, beri lah ini. Teni de tenya ludai gua bawa dia ga, pi lah. Tercu jalan pi le de, cing pi le de, ya gua balik. Atom cari, hola. Tercu jalan tembung masih bener, adi cing balik. Kongga lah. Kudu ya yin ya maya yin Ousa ya yin ya maya yin Pinya ya Adi tong yu takukku maya yin Jama yi adu ya taupat bina yin Li jingan takukku kwe fye fye Ola Siwa ne patate li la mu li takukku fye fye Ya bido adi teni li kong toa yin Tu dhe tamu si da bai Hoda no Tejo ya to pinya maya vane ni kong toa Kudu maya vane teni kong toa le Ousa lewe ima bhamam mafi vane tu kong toa le Aji, ini video cengkung tadi tu, jangan mai. Atau bapa mabih deh, buang yoga tu memula. Ada orang tu mana? Tapi kong nane, mimi ya yoga ni tahu? Nila le, fony di caca bila sebut deh li. Tanya kong yang ayoga dia tanya, ni ke bi mau bula? Tanya malu, tapi kong nai ngabu di tahu deh? Ni tu abi, ada dua sama. Tak kau mahu dua buat mula. Aman dah memilih awak, no? Kehidupan ini, tanah itu, tempat najis sah, sejauh apa tu?
တချို့တချို့ကြတော့မနေ့အယုံနဲ့စားတာပဲနေ့ခင်းနဲ့စားတာပဲညလဲစားတာပဲဟုတ်လားကြားထဲမှာစကားတွေကိုမစားဘူးလားကဲနှစ်ကြိမ်နှုန်းနဲ့တွေ့လူလောကတတ္တရာနေရရင်သမင်းဗန္ဓကြီးစားခွင့်ရရမောင်းသုံးနှောင်းနဲ့၆တောင်လीသမင်းနှစ်ကြိမ်နဲ့မြောင်းလိုက်တော့9000နဲ့2000သမင်းဘယ်လောက်စားအသက်တရားနေရမှာ အမေနေရာနေရာမှာဒါတော့မှသမင်းစားခြင်းရဲ့အန္တရာယ်ကင်းပါလေနှုတ်ဆိုနေတဲ့ကလေးသမင်းမစားဘူးဥပုသ္စောင်းသားနဲ့ဥပုသ္စေညစာမစားဘူးစိတ်တအားဆိုးနေတဲ့လူတယောက်သမင်းနောက်တခါဝမ်းနေပူဆွေးပြီးတော့ယောဂါတွေနှိမ့်ဆက်နေတဲ့ပုဂ္ဂိုလ်တယောက်သမင်းစားလားမစားဘူးနော်အဲ့ဒါဘာလဲဆိုသမင်းစားခြင်းရဲ့အန္တရာယ်ဒီအချင်းငိမ့်ကြီးနေတဲ့ပုဂ္ဂိုလ်တယောက်သမင်း ဒါပြီးသမင်းစားခြင်းရဲ့အန္တရာယ်ဒီရှိနေရင်အသက်တရားနေရာတဲ့ပုဂ္ဂိုလ်ကသမင်းစားတဲ့အကျင့်ကြီးခုနှစ်ပေါင်း2000တောင်ပြည့်ပါပါမပြည့်ဘူးကဲပြည့်တယ်ပဲထောင်းဟုတ်ပါနော်ဒါပြီးအသက်50လောက်ရောက်နေတဲ့ပုဂ္ဂိုလ်ဒီသမင်းဗန္ဓကြီးစားပြီ3000နဲ့6000ဟုတ်ပြီလားကဲသမင်းတဏ္ဍဘယ်လောက်တန်း3000လောက်နေစားနေတယ်သမင်းတဏ္ဍကိုဘယ်လောက်တန်း ဘလောက်တန်းမှန်လို့မရဘူးလားတထောင်နဲ့ဖြတ်လိုက်မယ်နော်ဘလောက်တန်းပဲတချို့ကြတော့လည်းပဲ200 300လောက်နဲ့လीလမ်းပေးရဆိုင်လေးတွေမှာဟောဝါစားရတဲ့စင်ရသားတွေလည်းရှိတာပဲတချို့တွေကြတော့လည်းတောင်းချီကုန်ပြီးတော့တိမ့်ချီကုန်ပြီးတော့ဟောတယ်စာစားနေတဲ့လူတွေလည်းရှိတာပဲဟုတ်လားအဲ့တော့ပြန်မြကြားကြပြီးတော့ဦးဇင်းတို့သမင်းတဏ္ဍကိုတထောင်လောက်နဲ့တွေ့ကြရအောင် အသင်50ရောက်တော့ပုဂ္ဂိုလ်ဒီသမင်းဗန္ဓနာစားပြီ3000နဲ့6000ဒါပြီ3060ဘယ်လောက်ရမလဲထင်တော့3360ဘယ်လောက်ရတော်တော်တင်ချတော်တဲ့လူတွေနော်ဘယ်လောက်ရ3060တော့တထောင်နဲ့မြောက်ရေး3000တော့ရ60 အသင်50ရောက်နေတဲ့ပုဂ္ဂိုလ်တယောက်အတွက်သမင်းမှုဘလောက်ကုန်သွားပြီ3360ကုန်သွားပြီတွေးဖို့တွေးပြီလားတွေးပြီဟုတ်ပါဘူးဒီတရားနာမရိသာဘောင်းတော်ကောင်းနေသာသနာအတွက်အမျိုးဘာသာသာသနာအတွက်36သိန်းလောက်လူပြီးပြီလားသိမဟုတ်တော့ဟုတ်တယ်နော် ဒီခန္ဓာကိုယ်ကြီးအတွက်3000ဘောင်းလောက်60သန်း50ဒီကျူးပြီးပြီမလားဒါနဲ့ခန္ဓာကိုယ်ပြန်ကြည့်တာမျက်လုံးကအစင်းလာလာလေးကြည့်ကြည့်တယ်ဆိုတော့မျက်လုံးအလိုလိုက်ပြီးတော့ကြည့်ပြီးအတန်ကောင်းကောင်းနားထောင်ကြည့်တော့နားအလိုလိုက်ပြီးနားထောင်ပြီးအနံကောင်းကောင်းရှူကြည့်တယ်ဆိုတော့နှာခေါင်းအလိုလိုက်ပြီးတော့ရှူပြီးအရသာကောင်းကောင်းစားကြည့်တယ်ဆိုတော့ရှာအလိုလိုက်ပြီးစားပြီးအထွေထွေကောင်းကောင်း ချုံစရာကောင်းကောင်းလေးတွေချုံကြီးဝှေ့ချင်တဲ့ထိတွေ့ချင်တဲ့ဆိုတော့ခန္ဓာကိုယ်ရဲ့အလိုလိုက်ပြီးတော့ထိတွေ့ပြီးချုံပြီးဝှေ့ပြီးဟုတ်တယ်မလားအဲ့တော့ခန္ဓာကိုယ်အလိုလိုက်ပြီးတော့အာယုံ၅ပါးကိုသူ့ရဲ့စိတ်တိုင်းကြတတ်နိုင်ရင်တတ်နိုင်သလိုစွမ်းနိုင်ရင်စွမ်းနိုင်သလိုနေတိုင်းနေတိုင်းဖြည့်စည်းမပေးရဘူးလားပေးရပါဘူးအဲ့ဒီအထက်မှာအစားအတွေ့ဖြည့်စည်းပေးရတာနဲ့အသက် 50ရောက်လာတော့ဘယ်လောက်ကုန်သွားလဲ3660ကုန်သွားပြီကိုကအတတကုန်ခံပြီးတော့ဒီခန္ဓာကိုယ်ကြီးကိုကျွေးလိုက်တယ်ခန္ဓာကကိုယ်ပြန်ကြည့်လားမကြည့်ပါဘူးဩလာတာပဲသဘေမပြူခြင်းမနဲ့ပြူတာပဲသွားမကျွေးခြင်းမနဲ့ခြင်းပဲမဲကျိုးတာနေတာပဲပြင်မတွေ့ခြင်းပဲတွေ့တာပဲဟုတ်လားမဝခြင်းပဲလဲဒုမနာခြင်းပဲလဲဟောယောဂမဖြစ်ခြင်းပဲလဲခန္ဓာကကိုယ်ပဲပြန်ကြည့်လားသူ့သဘောနဲ့သူ့ဟာနဲ့သူသွ
ကျေးဇူးသားကြီးလိုက်လေ36ပြီးမိုးလောက်ဒါနာကောင်းမှုလေးတစ်ခုပြုလိုက်တယ်အဲ့ဒီဒါနာကောင်းမှုဒီပြစ္ဆုတ်ပန်းမှလည်းအဲ့ဒီဒါနာရဲ့စွမ်းအားကိုမပေးဘူးလားမှန်ပါဗျာတသန်းတရားလုံးပေးမယ်ဒါနာကောင်းမှုကြတော့မိနေတယ်မလုပ်ဖြစ်ဘူးဟုတ်လားကိုယ်ပေါ်မြန်မကြီးတယ်ခန္ဓာကြတော့လုပ်ပေးလိုက်ရတာဟုတ်တယ်နော်အဲ့ဒါစားဖို့တစ်ခုတည်းတည်းကျန်တာတွေမပါသေးဘူးတချို့တချို့တစ်နေ့တ
ตั้งฉีกงนาเรียนยาจีเวอะโดซองเนี่ยปัดเตะไปแล้วเนี่ยตั้งฉีกงนาเรียนยาจีเวเออตามมาเสียตาเตยเอาดาวมาแต่นี่กูประสุนน่ะเตยเอี้ยนน่ะเตยเนี่ยด้วยตู้ด้วยอะตรงนี้อ่ะยาจีเวหมดล่ะจานาบาลีจีเนี่ยปัญญายีจีเนี่ยลุมุยกันน่ะยาจีกงนาจีเนี่ยจำมาเยอะด้วยกงนาฤาษีเนี่ยเออดีขนาดกูด้วยดิกูยาดิอ่ะเนี่ยยีน่ะยาจีล่ะ แต่ว่าสิว่าเอเซียนบีนี่ดูชาวฟุยยานี่ตลอดยานี่ดูถ้าเอาแต่มาละสิว่าก็เดนี่เดชาดูแลเนี่ยได้ก็ได้ดีขนาดด้วยเจียมยามีกงนี่ได้กันยาจีเวเออโก้เดมจีเดขนาดด้วยจ้าเออเราคงแค่นี้วิโดโก้เดจีเดด้านหน้าก็มุ่งมิ่งนี่ยิ่งอะไรได้หมดเอาแต่เนาะน่าจะกันเส้นสายจีเลยดีขนาดกูจีอ่ะกูมิ่งลายยิ่ง เนี่ยน้องอาลุสวันดีละตอนเช้าอีโนเวอาลุได้สักการะยาบิลีแต่เจ้าอุ้ยมาสวันเอาบุญเดียวจะมาลุลูกออกมาสักกะลงตะลงเยอะเลยอุ้ยมีมาสวันเนี่ยโอ้ล่ะอุ้ยไรมาสวันเอาบุญน้าเดียวตอนนี้เนี่ยอุ้ยมีมาสวันเอาบุญแต่ไม่สวันเนี่ยเชิงกาละมาดีเลยดีน้าเดียวแต่ไม่เดียวกูเดียวแบบต้องชาตัวเองเขาเดี๋ยวเนาะ อันนู้นชาในเนี่ยเลี้ยงสวาเรียนยาจีสิบาลเลยเนี่ยอันยาจูบสาวยันในเนี่ยอันนี้ท่าเรียนยาจีสิบาลเลยมีท่าสุดจะคู่อัดด้วยดีแล้วก็ต้องชาด้วยอุ้มมีมาสวามันเนี่ยลูโลกะนี่ก็ชกเด็กจริงยาวเด็กกามาแต่มุ้งมีสิบชาตันยามเจ้าอุดะอะไรเอาเสียงดุยามาเอาเด้อเนาะแต่ไม่ถ้าไม่เต้นน่ะซาบีได้ซาบีได้ลูโลกะมาถ้าไม่ซาเวเต้นน่ะซา ย่อตัวเบียมีเอาล่ะแล้วกูย้ายจากซาบีไปละแต่นั้นสายย่อตัวอยู่หมดละมันเนี่ยมันแต่มันเนี่ยซาเมแต่เนี่ยซาแต่เนี่ยนี่ซาเมมันเนี่ยมันแต่นี่กงด้วยแต่นั้นสายใช่ย่อเลยทำไมแต่เนี่ยซาบีได้ซาบีได้รู้ป่าวมาทำไมซาเวดีแต่เนี่ยซาบาบีป่ะย่อตัวนี้เขาเดี๋ยวเนาะอาจารย์กูจะย้อนเดี๋ยวบอกกูเดี๋ยวดีรู้แล้วก็มาทำไมแต่เนี่ยซาบีไปเลย เราทราบดีแต่กูจะยาวเลยเด็กบอกกูเราทราบดีแต่นี่กูนั่งจีนู้นเนี่ยด้วยลีแต่ล่าสุดอ๋อเช้าเสร็จหมดละเส้นนี้เช้าลีคนนั้นเส้นนี้เดี๋ยวนี้มาคนนี้อันนั้นเสร็จเราทราบอะไรเออคนนั้นเอาหน้าดาวเนี่ยกันนี่คนนี้อันนั้นเสร็จกูยังเอาจีละเอาเด้อเนาะคนนั้นเอาหน้าดาวเนี่ยกัน คนเราต้องนัดเอาเนี่ยก็คนนี้อันนั้นเสียเนี่ยเราจีดอ่ะคนเราต้องจะทำเจ้าเราตัวจีนซาบีบีหมดละอะไรจะทำเนี่ยเหี้ยจีเลยเป็นคนเนี่ยเจ้าตัวบีเขาเด้อเนาะอันนี้คนนั้นเสียเหี้ยนี่เด้อปกติเหี้ยนด้วยจีเลยอันนี้ชื่อเสียเหี้ยนี่เด้อปกติเหี้ยนด้วยจีเลยทำไมบุญเนี่ยเด่นโลกาจีมามีอาชีพกบีบีถ้าไม่แม่ตั้งเนี่ยบ้านแม่ด้านหน้าก้ามุตีลาก้ามุบ้านวันนั้นก้ามุจะไม่เนี่ยตัวลูกโลกาเลิกกับเสียดานั่นลูกเว้ยเขาเด้
Di dia zaga go ho ting ho dai lo pyo ting pyo dai lo nga baya chin go ro mya pyo bi bi ho bi bi tin chin ta do de lwi tin chin tami do de lwi tan wi ka nyan phi pho be a yee chi de ba phi pho a yin nong ma di chang ne ma twi mi bu li di ni do mya ba lo chi me ဘေကဝေပရိသတ်လေးပါးစေတသေတမိတို့ဣဒာနိဣယဒါနာတောတိကာရောဂမူလနိသစ်ပင်ရင်တို့ပါပဲဣဒာနိဣယဒါနာတောတိကာသုံးညာကာရာနိစိတ်ခြင်းယာယတ်တို့ပါပဲစေတတို့တဲ့အဲ့ဒီသဘောတရားကိုနားလည်ပြီးသဘောပေါက်ပြီးဆိုရင်တန်တရာဝိကလုံအောင်တော့အလုံးလုံးသိပြီဒါကြောင့်မလို့ဒီတရားဟာတော့စိတ်ခြင်းယာအယတ်ဒီနေရာတော့ဖြင့်သစ်ပင်ရင်းဆိုပြီးတော့ကမ္မထံအလုတ်အားထုတ်ဖို့တန်တရာဝိကလုံအောင်အလုတ်လုပ်ဖို့အတွက်နေရာလေးတွေရွေးကြပါရွေးကြဘုရားတိုင်တော်နာတော့ဘုရင်တို့ပြောတဲ့စကားမဟုတ်ဘူးနော်အဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအဆုံးမဩဝါဒပေးတော်မူပါတယ်ဇာယထာဘိကဝေမပမတတ္တမပိဇာဝိပတိသာရိနာဟောဝိဒ္ဓအယံဝတုံမာကနုသာသနိဘေကဝေပရိသတ်လေးပါးစေတသေတမိတို့တုံမေသင်စေတသေတမိတို့သည်
Zayanta, Shuja, Golo, Maja, Golo, Guaja, Golo. Namadi Vyasin Goromya, Somare, Somaga, Zayata, Padele. Shuja, Maja, Guaja. Balurame? Shuja, Maja, Guaja. Jago, Jagula. Pashua. Bumatana, Diya, Shukaina, Hola. ဆောဒကလူလောကနေရတာအနစ်ကြည့်တာတခုမှမရှိဘူးလေတွေးကြည့်လိုက်လေဒါကြောင့်မလို့ဒီလူလောကနေရရင်လူခန္ဓာကြီးရနေရင်ကိုယ်တော်မှာမလည်းကောင်းကျိုးမရှိဘဲနဲ့ဘဝတစ်ခုကိုဒီတိုင်းဖြတ်သားမယ်အစားအဲ့ဒီခန္ဓာကိုယ်ကလောအောင်တန်ရာဝတ်ကလောအောင်ပဲလောလောသိမ့်မလားဒါကြောင့်မလို့မြတ်ဗုဒ္ဓကတိုက်တွန်းတယ်ရှုမှတ်ပွားဟုတ်တယ်နော် မမမဒဒမိမနေညနေဘုရားရှင်မာမာပြန်ပြီမမိနေတဲ့မမိနေဆိုတာကိုရှုရမယ့်တရားကိုမရှုမိပဲမနေမိစေနဲ့ဟုတ်လားနောက်တစ်ခုကအရှုခံအာယုံရဲ့ပုံကိုမှတ်တဲ့စိတ်ကလေးတင်ထားနိုင်အောင်ကြိုးစားရတယ်တတော်ကောင်းတော့ကတရားရှာရင်မမတွေ့မယ်ထင်လေဒီကိုမှပဲတွေ့တာဒီခန္ဓာမှပဲတွေ့တာဟုတ်လား အဲ့တော့ကိုယ်မှတွေ့ခြင်းကိုယ်မှရှာဖို့တွေ့မှာကလည်းဒီကိုယ်မှပဲမဟုတ်လားအဲ့တော့ခန္ဓာကိုယ်ယုတ်တရားနဲ့တရားရဲ့ပေါ်မှာရှုမှတ်ပွားများတဲ့တတိလေးကတ်တာအဲ့ဒါမမေ့တာပဲမပမာဒတ်တာပဲနောက်တစ်ခုကကာမဂုဏ်အာယုန်နေနဲ့ပျော်နေအဲ့ဒီသူမေ့နေတာဟုတ်တယ်နော်အာဟုသူဒုစရိုက်တွေလုံနေအဲ့ဒီသူမေ့နေတာပဲမပမာဒတ်တာမမေ့နဲ့ဆိုတာကာမဂုဏ်နေတဲ့ကြီးပဲပျော်မနေနဲ့ဒါ
matani. Mama mada da kushuame diya bama ama tadi shivasi alon the bobala. Sayata baluame shuyame mayame boyame. Mama mada da me manine. Mama za webadi dari na weda. Nau ma nau da mayane badale. ตะชู่ดิเตยีมานองดายะเอ็นดายောက်ลาบิโซยดูนาดาเนคานาดาเนหุล่ะอะเตซิมะลวยยะดาเนอะเตยีมาอ๋อโดดะตุยเงินเงินอะอามะทุเข้มิดามาลีจีนองดาไม่ยောက်ล่ะตะชู่เจ้ามาอยู่มากองโลเอียเดเลซิอยู่ซีกันยောက်กันมาบายะนองดายะตะชู่ตีกานี่จะมาตะชู่ตีบี้เดดุติยาบัวอะเปจะมาอ๋อเมษวะพะยาศีงาเอ้ยนองดามิ้ว ไม่ยาสีเนะเดเอยันโอตุมมากันนุตาตะนีเอริสกาตองโมอะงาพะยาศีโกรอเมอนุตาตะนีโซราตะจีนเนมะหอบูเดอัพพัมมะอัตตะซงมาเดอะซงอะมาเวอนุตาตะนีโยจิยะอ๋อตาตะนีโซราอะซงอะมาอนุโซราอัพพัมมะอัตตะพะยาศีโกรอเมตะจีนเนซงมาดาล่ะจีตัตตะซงมาดาล่ะ อจินีทัตตะสงมาเนี่ยสงมาเนี่ยสกาก็ตนกองตนกองนัมเบตติบาเดเลยเบกวีมะริตะ 4 ตะคามาชุบบ่มักบ่มาต้วยบ่แลอะคู่ต้วยไล่ดอเนาะกามะกองอายุในเนี่ยเปียวไปแล้วเตียอ้าดอกบ่มีนี่เนี่ยมาต้วยไม่อยู่ส่วนแลอะคู่ต้วยไล่จ้าหนองมาหนองดะยะเสียดิงาลุ่นนี่บาละลุ่มาต้วยไม่แลดินี่ต้วยไล่จ้าตะบ่าบ่าเดเนาะอะห่าบ่ตู่ซ้อมมาพะยาซ้อมมาดิตะจีนเนละบามาตัดดะละอะบามาอะตัดดะดาบิโหซิโน ဒီတဲမှာအဆုံးမဇာကကချက်ခွန်းထွက်လာတယ်။ဘာနာကွန်တွေ့။ဖယားလောင်းတော့အရဟံဇာကြီးအဆုံးမတဲ့အဆုံးမကတုံကွန်။ယမုဒ္ဓအဆုံးမတဲ့ဇာကကတုံကွန်ဟုတ်တယ်နော်။ပြေမနာဟောမုံနာအပေါင်းတို့မန္တယဘုဒ္ဓဗံလူလောကအသက်ဒူရာလူလောကပေါ်ပေါ်ပါပါလင်းလင်းမြဲမြဲနဲ့ဖြစ်နေတာလူလောကစင်းရင်းများတာလူလောကပင်မကြီးများတာကိုဘာနဲ့သိရမယ်။ ปัญญาเนี่ยติยะเมดาสมมาตะคอนหอบิเนาะกุตละกานะบังกุโตกัมมุติอยู่ติเนี่ยมะสริยะสริฏฐะบังญัตโตจิตติจินต้องติเนี่ย
อรังกาสยาจีสุมาเรสุมากะสกะปะนะโกตองโกญะพุทธะสุมาเรสุมากะโกสายะทาสุจะมัจจาปวะจะมาปะมาตัตตะมีปะณีจะเนมาปิสาวิปะณีตาเรนะโหเวทะนองมะนองดะมะยะเนพะยาศีกะรอเมสุมาเรสุมากะปะนะโกอาลองสุมาดีนี่ปะนะคอนยะ แต่เราเดินเล่นนั่งลงหน้าอู่เดียดีบาสีพอเนาะอุปมาไปเลยถ้าเราเป็นเช่คนเช่โอ้ล่ะแล้วถ้าเราไม่เอาบูดาลูเรียกเต้นด้วยปีเดียวลูกบัวยังนิ่งกุ้งดีตั้มมาปัญชาปยาตานะเนาะตาลีดีเลยจะเชิงอ่ะมาดูยี่เห็นบาลูจีไหมดูยี่ไหมตาเสือเส้นนู้นเดียนนิ่งกงชูลุยยาบิละยาวิสุยนู้นชูมันเนาะ แกได้จำมาแล้วอาลันต์เดียนาบริกาบังตัวกลางดูมาดุยมีเรียงลีดีดุยจีบาลูเซนุไตโตยเนี่ยนิโกนโยกาดาลีเดบุยบิดอเตียติงจายาอับบามาตาตาตาฮอดะยันตวาติงกาดะดามาดังตากิซามนุโยเซวันนัดจีนอมิสุติงกระดังตาตอนนั่งลงเกี่ยวยองตัวกลางดูโยมีเป็นตัวกลางดูดี อาบามาดากุโดเดียดูในมันไม่มาเลียวจินสุดเดอาบามาดาเดียเลกันท่าจะกงดีฮอดาพิจาบากงโดโลติงคาราธรรมดาโกกะอีบองจิโลดงเลดาบุสิงเวดูดันเดียพาวเลดัสวายุนาธรรมติงคาราด้วยธรรมดากูยะดาวันซานาดาปิญญาเสกุมโยทาวชุยยะกุเวดีอังมีอังมามยาอาทุจาบากงโดโลโนมากัง เดียวนี่เดี๋ยวพ่อหนี้เดี๋ยวกว่าเดียวนานี่เดี๋ยวเดียวนานบริษัทบางตัวก็งดอ่ะไม่สู้ติงกระดังไม่สู้มีเลี้ยงเชียนเต็มเม่นเน่ไม่เต็มพ่อเลยเชียนเชียดีนาทีลูดันอีกันมาชิโอมาละบาบีอีดาตมาโทเกตุยิ่งดูมีเต็มเม่นเน่ชิมาดาจ่าลีโตเจ้าติงกระดังมาดาวโกกะอีบองจิโลดงเล่ดาบองเสกเวนตุดันเน่เพียงพ่อเล่ดาสวายุนาดามาติงกระดังด้วยดามาดาโก ญาติวามิญญาสกุลโยธาชุยยะโกเวติยังมีอังบวมญาณในญาติของดีที่อยู่นาบิสังได้ยินแต่มีสิวายสุเรตชาโตกิสาเดโกปิเปยุยดานาตีลาบาวนาดิอุตมิมิลงงานมิมิกิสาเสดีโกอนุโยงสวานุโยงเสียธาตะลงเลเลสิ่งไหนสวยเอากองสวามาด้วยบวมญาอาทุโดมุนัยจะบาสิกงตะดี สาธุสาธุ